သက်ရှင်နေတဲ့အချိန်မှာတော့မိဘအသက်ရှင်နေတဲ့အချိန်မှာသားသမီးတွေကိုတော့ပစ္စည်းဥစ္စာခွဲဝေပေးတဲ့နေရာမှာမိဘကသားသမီးကိုအဆင်ပြေသလိုပေးလို့ရတော့အညီမျှပေးခြင်းလည်းပဲပေးလို့ရတော့အားလုံးကိုသားတွေကိုလည်းဒီလောက်ပေးသလိုသမီးကိုလည်းပဲအဲ့ဒီလောက်ပေးတယ်ဒါလည်းပဲပေးလို့ရတော့တရှုပ်ရှုပ်မိဘတွေမှာဒီလောက်ထိအဆွေးလန်းကြည့်တယ်နော်အမွေကိုယောက်ျားလေးနှစ်ပုံမိန်းကလေးတစ်ပုံပေးရတာကိုသဘောပေါက်ပြီးတော့နော်အဲ့ဒါကိုတိပြီးတော့နော်နောက်ဆုံးဒီလိုလုပ်တယ်အိမ်မှာနော်အင်ဂျီဝယ်ပေးရင်ဆာယောက်ျားလေးကိုနှစ်ထည်ဝယ်ပေးရင်အိမ်ကသမီးဖြစ်တဲ့သူကိုတစ်ထည်ပဲဝယ်ပေးတယ်ဒါတွေကလုံးဝအလွဲအမှားတွေနော်ဒီတိုင်းပဲဟိုမုတ်ကျွေးရင်ဆာနော်ဟိုသားဖြစ်တဲ့သူကိုသားလေးကိုခေါ်ပြီးတော့အေးသားနှစ်ခုယူကသမီးကတစ်ခုယူနော်အဲ့ဒါကတော့လုံးဝအလွဲအမှားပဲအဲ့ဒါကတော့နားလည်မှုလွဲတာပဲရှရီယတ်ကအမွေမှာပဲနော်ကွေးလွန်တည်ဆုံးပြီးသွားရင်ခွေးဝေတဲ့အမွေမှာပဲရှရီယတ်ကယောက်ျားလေးနှစ်ပုံမိန်းကလေးတစ်ပုံသတ်မှတ်ပေးထားတာရှင်နေတဲ့အချိန်မှာပီးကန်းတဲ့ကဏ္ဍမှာယောက်ျားလေးမိန်းကလေးနော်တဝက်တနှစ်ပုံတစ်ပုံနှစ်ပြန်တစ်ပြန်ဖြစ်ကြမယ်အဲ့ဒီလိုမျိုးရှရီယတ်ကသတ်မှတ်ထားတာမရှိရှင်နေတဲ့အချိန်မှာနော်ဘလို့ပုံစံပဲမိဘကပီးခြင်းပီးခြင်းဒါကဟိဘာလက်ဆောင်ပဲပီးလို့ရတယ်နော်ရှင်နေတဲ့အချိန်မှာဆိုရင်အညီအမျှပီးခြင်းကအကောင်းဆုံးပဲရှင်နေတဲ့အချိန်မှာဘေကန္နာမှာမဆိုးနော်အခုခလီမွေးလာတဲ့အိမ်မှာနော်သားသမီးတွေရှိတယ်နော်သမီးလေးရှိပရှိတယ်သားလေးရှိတယ်နော်သူတို့ကိုချွေးမွေးတဲ့နေရာမှာလည်းပဲအညီအမျှပဲသူတို့ကိုဝတ်စားဆင်ရင်ပေးတဲ့နေရာမှာလည်းပဲအညီအမျှပဲသူတို့ကိုမုတ်ဖိုးပေးတဲ့နေရာမှာလည်းပဲအညီအမျှပဲနော်ဒီတိုင်းပဲသူတို့ကိုနော်ဟိုချန်တဲ့ကန္နာတွေလှုပ်ပေးတဲ့နေရာမှာလည်းပဲအညီအမျှလှုပ်ပေးတာဒါအကောင်းဆုံးပဲနော်မိန်းကလေးမို့လို့နှိမ်ပြီးတော့ထားမယ်မိန်းကလေးမို့လို့နော်သူ့အတွက်မသုံးချင်ဘူးတားယောက်ျားလေးအတွက်ပဲသုံးချင်တယ်အဲ့ဒီလိုမွှေ့ရအောင်နော်တရက်တမန်တော်မြတ်ကြီးဆလ္လာလာဟူအလัยဟိဆလမ်တီကိုနော်ဆွာဘာလင်မယားပေါ့ဆွာဘာအမျိုးသားနဲ့ဆွာဘီယာအမျိုးသမီးရောက်လာနော်ရောက်လာတဲ့ကိစ္စကဘာလဲဆိုတော့နော်ဒီဆွာဘာကသူ့စီမှာတားတယောက်မွေးလာတယ်မွေးလာတဲ့အခါကျတော့ဇနီးဖြစ်တဲ့သူကပြောတယ်နော်ဒါကကျမတို့ရဲ့ပထမအဦးဆုံးတားလေးပေါ့နော်ဒီလိုအဲ့ဒီသားလေးကိုရှင်တခုခုလက်ဆောင်ပေးပါလားပြောတဲ့အခါကျတော့ခင်ပွန်းဖြစ်တဲ့သူကနော်ဒါဆိုရင်ငါ့စီမှာခြံရှိတယ်အဲ့ဒီခြံတစ်ခြံပေါ့ငါ့မှာရှိတယ်ခြံနေတဲ့ကခြံတစ်ခြံသူ့အတွက်နော်လက်ဆောင်ဆိုပြီးအဲ့ဒီကလေးကိုပေးလိုက်တယ်ဝေးကင်းစာကလေးလေးနော်ပေးလိုက်ပြီးတဲ့အခါကျတော့ဒီဆွာပါခင်ပွန်းဖြစ်တဲ့သူကစဉ်းစားတယ်ဒီခြံကိုဒီဝေးကင်းစာကလေးအခုမှငငယ်လေးပဲရှိသေးတယ် तू ဘာလုပ်မှာလဲ तू ဘာလုပ်မှာလဲ तू တော့ဘာမှလုပ်တတ်မှာလဲမဟုတ်အဲ့ဒီတော့ငါပြန်ယူလိုက်တာပဲကောင်းတယ်ဆိုပြီးပြန်ယူလိုက်ခေါ်တော့ပြန်ယူလိုက်တော့ဇနီးဖြစ်တဲ့သူကလည်းနည်းနည်းစိတ်ဆိုးရတယ်ငါတောင်းပေးပြီးပြန်ယူတယ်ပေါ့အဲ့ဒီလိုနဲ့တော့တိတ်မကြဘူးခဏနေတော့ခင်မွန်းဖြစ်တဲ့သူကဒီလိုလုပ်မယ်ကွာငါခြံတော့မပြီးတော့ဒီကလေးအတွက်တော့သူ့ကိုပြုစုဖို့ခစ်မတ်လုပ်ဖို့ငါကျွန်းတယောက်ဝယ်ပေးလိုက်တော့ကျွန်းတယောက်ဝယ်ပေးလိုက်မယ်နော်အဲ့ခက်ကကျွန်းခစ်ဆိုတော့ကျွန်းတယောက်ဝယ်ပေးလိုက်မယ်ငါသားလေးအတွက်ဒီလိုဇနီးဖြစ်တဲ့သူကဟာကောင်းပြီရှင်ဒီတစ်ခေါက်တော့အတီးပေးနော်ပြီးပြီးပြန်မယူလိုက်နဲ့နော်နော်ဟိုတစ်ခေါက်လို့ပြီးပြီးပြန်မယူလိုက်နဲ့နော်ဒီလိုရှင်ပေးတာကိုအတီးဖြစ်အောင်ဒီလိုလုပ်မယ်တမန်တော်ဆလ္လာလာဟူအလัยဟိဆလမ်စီတွားပြီးတက်တည်ထားအဲ့ဒီလိုနဲ့ဒီဆွာဘာအမျိုးသားနဲ့အမျိုးသမီးကိုရမချီဆလ္လာလာဟူဆလမ်စီရောက်လာတယ်ရောက်လာပြီးတော့ကိုရမချီဆလ္လာလာဟူဆလမ်ကိုရှောက်ထားတယ်ကိုရောကျွန်တော်သားလေးကိုကျွန်တော်ကျွန်းတယောက်ဝယ်ပြီးပြီးမလို့အဲ့ဒါကိုရောကိုတက်တည်အဖြစ်နဲ့လာပြီးတော့ထားတာပါပြောတဲ့အခါကျတော့တမန်တော်မြတ်ကြီးဆလ္လာလာဟူအလัยဟိဆလမ်ကဒီဆွာဘာကိုအမိတ်ရှိတဲ့အသင်းတော့အဲ့ဒီလိုပေးတာအသင်းရဲ့ဒီကလေးကိုပဲပေးတာလားအသင်းမှာရှိတဲ့နောက်သားသမီးတွေကိုကောပေးလားတော့နောက်သားသမီးတွေကိုကောပေးလားဒီတော့ဒီဆွာဘာကကိုရောကိုရှောက်တာတဲ့ကိုရောတော့ကျွန်တော်ဒီကလေးကိုပဲပေးတာကျွန်တဲ့ကလေးတွေကျွန်တဲ့သားသမီးတွေကိုတော့ကျွန်တော်မပေးရသေးဘူးတော့ဖြစ်နိုင်တဲ့ဒီဆွာဘာမှာတခြားစနီးနဲ့တခြားသားသမီးတွေလည်းရှိကောင်းရှိလိမ့်တော့မပေးရသေးဘူးအဲ့ဒီလိုပြောတဲ့အခါကျတော့တမန်တော်မြတ်ကြီးဆလ္လာလာဟူအလัยဟိဆလမ်အမိတ်ရှိတဲ့တော့ငါကိုယ်တော်မတရားမှုမှာတသက်အဖြစ်နဲ့မလုပ်ပေးနိုင်ဘူး။တော့အသင်ပေးမယ်ဆိုရင်သားသမီးအားလုံးကိုပေး။ပေးမယ်ဆိုရင်သားသမီးအားလုံးကိုညီတူညီမျှပေး။တော့အဲ့ဒီလိုမဟုတ်ဘဲနဲ့ကျန်တဲ့သားသမီးတွေကိုမပေးဘဲသားသမီးတယောက်တည်းကိုကွက်ပြီးတော့ပေးတယ်ဆိုရင်ဒါမတရားမှုပဲ။တော့အဲ့ဒီမတရားမှုမှာငါကိုယ်တော်တသက်အဖြစ်နဲ့မလုပ်ပေးနိုင်ဘူးဆိုပြီးတော့တမန်တော်မြတ်ကြီးဆလ္လာလာဟူအလัยဟိဆလမ်အဲ့ဒီလိုအမိတ်ရှိလိုက်နော်ဒီတော့ကျွန်တော်တင်ပြချင်တာကပါလေနော်ဒီတော့ကျွန်တော်တို့အိမ်နေအိမ်နေမှာတချို့အိမ်နေမှာအဲ့ဒီလိုအလွေးအမားရှိနော်သမီးမိန်းကလေးအတွက်ဆိုရင်မတုံးချင်ဘူးမဆွဲချင်ဘူးနော်တချို့ချို့ဒီထက်ပိုပြီးတော့ဆိုးတယ်
တော့တမီးဆိုရင်ဘာမှပညာလည်းမသင်ပေးခြင်းဘူးစင်လည်းမစင်ပေးခြင်းဘူးတော့မတထားဘူးဖြစ်နေတယ်ဟာဒါသူများအိမ်သွားမှသူများတော့ချွေးမလုပ်မယ်သူသူများယူသွားမှသူ့ကိုငါတို့ပေးပြီးရှုံးသွားမှပေါ့တော့အဲ့ဒီလိုအတွေးဝင်ကြတယ်ဒါတော်တော်ဆူးရွားတဲ့အတွေးအခေါ်ပဲတော်တော်ဆူးရွားတဲ့အတွေးအခေါ်ပဲတော့တမီးကိုပညာသင်ပေးဖို့လည်းပဲနှမျောနေတယ်ဒီတမီးကိုပညာတက်ပညာသင်ပေးလိုက်လို့ပညာတက်သွားရင်သူများအိမ်ရောက်သွားမှအောင်ငါတို့တော့ဘာမှအကျိုးရှိမှာမဟုတ်အဲ့ဒီလိုစိတ်ဖြစ်တဲ့မိပါတွေရှိတယ်ဒါအင်မတန်ဆူးရွားတဲ့စိတ်ပဲနော်တက်ကြောက်သားနဲ့သမီးမှာတော့ဘေကန္နမှာမှမခွဲခြားရအောင်ကြွေးမွေးတဲ့နေရာမှာကောဝိစားဆင်ရင်ပြီးတဲ့နေရာမှာကောဒီတိုင်းပဲမုတ်ဖို့ပြီးတဲ့နေရာမှာကောဒီတိုင်းပဲပညာသင်ပြီးတဲ့နေရာမှာကောဟာဇတ်မောလာနာပီရ်ဆุลဖကာအမတ်နက်ရှမန်ဒီဒါမတ်ဘရကာတုံနော်ဆရာကြီးကပြောပြတယ်နော်ကျွန်တော်တို့တော်တော်များများလူတွေရှိတယ်နော်အိမ်မှာတမီးတွေရှိတယ်တားရှိတယ်ဆိုရင်ဘု து ပညာသင်မလဲဆိုတော့နော်အကေ၍နော်တယောက်ပဲပညာသင်လို့ရမယ်ဆိုရင်တော်တော်များများတားကိုပဲယူပြီးပညာသင်ကြလိုက်တမီးကိုတော့ဒီတိုင်းထားလိုက်ဆရာကြီးကပြောတယ်ကျွန်တော်ကသာအဲ့ဒီလိုမျိုးနော်ကြုံရတယ်တယောက်ပဲယူရမယ်တယောက်ယူပေးပါဆိုရင်တော့ကျွန်တော်တမီးကိုယူလိုက်မယ်တဲ့နော်ဘာဖြစ်လို့လဲဆိုရင်တမီးကိုပညာသင်ပေးလိုက်တာနော်သူပညာတတ်သွားရင်သူ့ရဲ့မျိုးဆက်ပညာတတ်သွားတားကိုပညာသင်ပေးလိုက်တာဒါသူတယောက်ပဲပညာရတာသူတယောက်ပဲပညာရတာအသားကသူတယောက်ပဲတက်မယ်သူတယောက်ပဲတော်မယ်သူတယောက်ပဲထူးချွန်မယ်သူတယောက်ပဲရှာဖွေမယ်သူတယောက်ပဲအောင်မြင်နော်တမီးကိုပညာသင်မင်းလိုက်တာအဲ့ဒီတမီးကနေမွေးဖွားလာတဲ့ကလေးတွေအားလုံးပညာတတ်ဖို့အချောင်းခံဖြစ်သွားနော်လေးစားအတဲမိတ်ဆွေညီနောင်များခင်များဘာကြောက်လဲနော်အိမ်တိုင်းအိမ်တိုင်းမှာအဲ့ဒီအိမ်ရဲ့နော်ကောင်းခြင်းဆိုးခြင်းအဲ့ဒီအိမ်ရဲ့ဒီရှိခြင်းမရှိခြင်းအဲ့ဒီအိမ်ရဲ့နော်ဟိုဘယ်လိုပြောမလဲလူမှုရေးကောင်းခြင်းမကောင်းခြင်းယဉ်ကျေးခြင်းမယဉ်ကျေးခြင်းနော်ဒါဒီအားလုံးကဘေးအပေါ်မှာမူတည်လဲဆိုတော့အဲ့ဒီအိမ်မှာရှိတဲ့ခင်ပွန်းတဲ့အပေါ်မှာအတိလောက်မမူတည်ဘူးနော်မူတည်တော့မူတည်ပေမဲ့အများကြီးမမူတည်ဘူးနော်ယာနှုံးနဲ့ကြည့်မယ်ဆိုရင်အိမ်တဲ့အိမ်မှာဒီရှိခြင်းမရှိခြင်းနော်အဲ့ဒီအိမ်ရဲ့ဇယိုက်ကာရက်တာကောင်းခြင်းမကောင်းခြင်းဒါဒီကအဲ့ဒီအိမ်မှာရှိနေတဲ့ခင်ပွန်းတဲ့အပေါ်မှာ20ရာခိုင်နှုန်းလောက်ပဲမူတည်တဲ့ကျန်တဲ့80ရာခိုင်နှုန်းကအဲ့ဒီအိမ်ရဲ့ဇနီးအပေါ်မှာမူတည်တယ်။အဲ့ဒီအိမ်ရဲ့ဇနီးအပေါ်မှာမူတည်တယ်။ဘာကြောက်လဲ?ခင်ပွန်းဆိုတာကများသောအားဖြင့်တော့မနဲ့သွားရင်ညမှပြန်လာတာ။တော့အိမ်ရသားသမီးတွေနဲ့သူနဲ့စိမ့်တယ်။တော့သားသမီးတွေနဲ့အနီနီးတာမဟုတ်။တော့ဒီတော့တက်အနေကုန်တနေကန်သားသမီးတွေကဘသူ့ရဲ့ရင်ခွင်ထဲမှာကြီးတာလဲ။မိခင်ရဲ့ရင်ခွင်ထဲမှာကြီးတာ။ဒါကြောင့်မိခင်ရဲ့ရင်ခွင်ကိုပညာရှင်တွေကတင်စားတယ်။နော်ကလေးတွေအတွက်ပထမဦးဆုံးသောမဒရဆာပဲဆိုပြီးတော့တင်စားတယ်။နော်ကျောင်းရဲ့မဒရဆာနောက်မှရောက်တာ။နော်ဒီတိုင်းမှာအပြမရှိတဲ့ခေတ်ပညာကျောင်းနောက်မှသွားတက်ပြစ်တာ။အရင်ဒီကလေးဘသူ့ရဲ့ရင်ခွင်ထဲမှာတင်ယူခဲ့တာလေ။မိခင်ရဲ့ရင်ခွင်ထဲမှာတင်ယူခဲ့တာ။နော်တချို့နော်ဒီတော့မိခင်ကဒင်းရှိတဲ့မိခင်ဖြစ်ရင်နော်အဲ့ဒီမိခင်ကနေမွေးလာတဲ့ကလေးတွေလည်းပဲဒင်းရှိသွားတယ်။နော်ဘာဖြစ်လို့လဲမိခင်ကိုယ်တိုင်ဒင်းရှိတော့နော်သူလည်းပဲနမတ်ဆွတ်မယ်ကလေးတွေကိုလည်းပဲနမတ်ဖတ်ခိုင်းမယ်။နော်သူလည်းပဲအလ္လာဟ်ရဆူလ်တိလေကလေးတွေကိုလည်းပဲအလ္လာဟ်ရဆူလ်သင်ပေးမယ်။နော်သူလည်းပဲအမြဲတမ်းဇီကာဖီကာဒူအာနဲ့နေတယ်ကလေးတွေကိုလည်းပဲဇီကာနဲ့ဒူအာနဲ့နေတဘူသင်ပေးမယ်။ဒီတော့မိခင်ကဒင်းကိုသိရင်သားသမီးတွေကဒင်းရှိသွားတယ်။နော်ဖတ်ခင်ဒင်းတော်တော်ရှိပဲနော်မိမအိမ်မှာရှိတဲ့မိခင်ဒီနဲ့ဝေးနေတယ်ဆိုရင်ကလေးတွေဒီမရှိလာကြတော့။နော်ဒီတော့အိမ်တိုင်းရဲ့ဒီရှိချင်းဇယိုက်ကောင်းချင်းလိမ္မာရေးချချင်းဒါတွေကတိတ်မူတည်တဲ့ဘသူအပေါ်မှာလဲမိခင်ရဲ့အပေါ်မှာ။နော်အများကြီးအိမ်တွေမှာနော်မိခင်ကပဲနောက်ဆုံးအာဗီကျောင်းသွားမယ်မဒရဆာသွားမယ်အလိပါတာဆာဘသူတင်ပေးတာလဲအိမ်မှာကျောင်းသွားကြတယ်မိခင်ပဲတင်ပေးလိုက်တာဆရာစီမှာစဘတ်စုပြဖို့။နော်ဒီတော့ကျွန်တော်ဆိုရင်နော်ကျွန်တော်အသက်ဟုတ်ငငယ်ရေရပါတော့နော်အလိပါတာစာစဖတ်တဲ့အရွယ်ကလေးကနေစပြီးတော့နော်ကျွန်တော်ဟာဖစ်ပီးလို့နော်ခိုမော်လီကိုင်ဒါပေလီဖတ်တဲ့အချိန်အထိနော်ကျွန်တော်အမီစီမှာစာမဖတ်ဖြစ်ခဲ့တဲ့နေ့ဆိုတာတရားမှမရှိကျွန်တော်အမီစီမှာစာမဖတ်ဖြစ်ခဲ့တဲ့နေ့ဆိုတာတရားမှမရှိနော်ဟူအလိပါတာစာစဖတ်ခရေကနော်အိမ်မှာအမီကတင်ပြီးမယ်ပြီးရင်ကျောင်းမှာသွားပြီးဖတ်နော်အိမ်မှာအမီကတင်ပြီးမယ်နောက်ရက်စပတ်ပြီးရင်ကျောင်းမှာသွားပြီးဖတ်နော်အမေတင်နေ့တိုင်းအမေစီမှာစာဖတ်ပြမယ်အမေတင်ပေးမယ်ပြီးဝင်အကြောင်းမှာဆရာစီမှာသွားပြီးတော့ဖတ်ပြနော်ကျွန်တော်အပါကတဲအဲ့ဒီအချိန်138လမ်းမဒရဆာမှာကြောက်အုပ်ဖြစ်နော်ဒီတော့ကျွန်တော်အမာကကျွန်တော်တို့ကိုနော်ပညာရေးနဲ့ပတ်သက်ရင်တော်တော်ကထားလာနော်အကေ၍တရက်လောက်
نو سبق متى بين اينغو بيان يو لاري سولوشن نو ايما چنو لے بے نیلو میا دلو چنو اپی با نیلو میا نو چنو او لے بے تو داری ٹھوان نی رے نی بابیلو سبق متى لا را رے بابیلو نیسا میا را را لے نو بابیلو ساما پا کھے را لے بلو سبق متى کھے را لے تیب پک دوا بی تیب نا دوا بی نو سا تیب نو چا دوا بی تی ڈائی میں اپی لائی لے بی میں کھلی بابیلو سبق دینی مبا را لے نو اکی سیاگا تکوکو علو میالو سبق متى پی لائی بوسویں اپی اولے بے ایاں ہوئی نو چنو امیگا جو بھی قدنا شاہ بھی بھاشیلو نو دینی کھلیو سیا سانا مخاہوں آرہا لے سر راگا اری لو میکھے ہیں فکر چی رے بھو نو توکا چی رے نو دیرو نو سو علی باتا ساساو کون دوارے نو تیجیہ دیلو نی مشیو چنو امی سبق مطیم ایلائی دینی سرا مشیو اری لو نے حافظ پر دے قرآن پر بھی ناظرہ پر بھی حافظ پر نو حافظ دے تی ٹائم میں نو چنو امی کورائیں حافظ مہو نو چنو امی کا حافظ تو مہو ڈمے نو دیلو رو قرآن کاؤں کاؤں پھا نائی نے نو دینے پتہ بھی تینا لے رہے ٹشے نوں گا تاؤں کلاما امیوت بھی مطب چاؤں نی باری ما امی کورائیں تین بھی گے بھوڑے نو دیلو چنو حافظ پھا دے اچھے ہی مالے وے نو دیلو نی سورا تیم مشی بھو چنو سبق کو نو امی سی ما تکھاؤں مفب جا کے بے نے سیا سی ما توبہ لائک دے نی سورا مشی نو سو امی سی ما را انیزوں گا تکھاؤں بے نو امی سی ماں تو لیں گا گاؤ ٹائر پھا میں پینچ لوں میں پینچ چپ میں ٹائر پیانا پھا پیا میں اری لو نے امی سی ماں سے گاؤ لو پھا بھی ماں نو اری نے سیا سی ماں تو آبی رو سبق پھا بیا نو دیرو نی ڈھائیں اری لو بے نو سو ہاوی سپی دوا رے نو سو چنو ہاوی سپی دوا رو دار لو ٹے نو چنو رکوے لوں دوا رے نو چیزو شن سیا تکین جی حضرت حاشم بوری صاحب رحمت اللہ علیہ سی ماں نو چنو رو دار لو ٹے دار لو ٹے اچھے ہی ماں لے وے اری ٹائم میں نو سیائی سی ماں ٹپارا تبھا پیا ہمیں چھویں ارہ سیائی سی ماں بھاکے امی سی ماں ٹکاو نو سن اما پارا تون سے اٹھی تور پیرے اٹھی نو امی سی ماں ٹکاو پھا بھی ماں سیائی سی ماں توا بھی رو ٹکاو پھا بیا نو اری لونے ہاویس بھی دوا رہے نو بھی دوا بھی رہے کھا چا رو مولی سا پھٹے نو مولی کئی دا پھٹے نو پہلی پھٹے اسا اسا سا اٹھی بھوٹی رو چنو اما گا اردو لے ننے پبا یا نو دلو آلی مالے بھی پھٹا رہا رو مہو ڈا میں اردو آرو ننے بابا یا رو اری کئی دا مالے ٹی ٹائم میں نو ڈی سالو امی امی میں ڈی سالو امی امی میں نو سو امی گا نو ہو علی باتا ساگا نی سا بھی رو تو سی ماں شیرے علم تو ٹت دلو تو تی دلو چنو رو گو تو تین پیلو یا رے اچھیں گی تو تین پی لائٹے تو متین پی نائی نو رے اچھیں یاو ما ہما چوی مولی گا رہا چھوٹن ساری پھٹ لو نو امی گا متین پی نائی نو رے اچھیں یاو ٹو ما چنو رو کو اکو نو ڈی ساری گو پھر جیٹا دیرو نو را امی یہ کھان گانا اری لاؤ جی پارے بو نو دیرو ڈھا جی بیلا سرو لے مہو نو او کھی بینا چاہو نے پتہ ہی لے بے چنو نو سیرے آونے بوی آرے تھی چنو پھٹا رے اری مالے تھی ٹائم میں نو چنو امی کورائیں گا کھی بینا لے لیران لاؤ بے پھٹا رہا امی آجی تٹا مہو تامے اری مالے نو ہو مولا رہن چاہو ماہ ہو علی چکھائیں ناگا سا نو انگلی سا نو اما نو ٹیو انٹھون ٹیو انٹھون اسیو سو اسیو سو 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 سا تو پھر ڈیزا گلوں نیسا امی تو تی پی نائن دلاؤ تو چپی لو یاد دلاؤ چنو رو گو چپی لائی نو سر راگا نو امی یہ کھان گانا تی یہ پار نو تی کو ماہ یہ پار ہے اما پھر چنو رو سویں دینے نو ڈی پی ناری اللہ توفیق پی لو پھکویں تیوں گوی آگے رے دیرو نو اپی اوٹین چمہ مو امی چوپن پی مو رے نے نو چنرو اللہ پی لو پی ناری گو نو تیوں سی پو بے یاشی گے رے دیرو امی اکھان گانا امتما گو بے اجی پار نو اگو جیان بھی چنرو این ڈاؤں چارو لے تی ٹائم میں نو تی ٹائم میں چنرو نو تنی گو کوہ علم میا رے چاو ما توا رے پلی کئیسا چاو کئیسا چنے کئی رے نے توا نی آرے ایا کھلی نو بدو سا تین پی لے سوئے ایما شیرے چنرو زنی بے نو چنو زنی بے تو بے عربی سالے تو بے تین پی رے کلیمہ لے تو بے چپی رے مسلم دعا لے تو بے چپی رے نو ٹی ٹائم میں ہو انگلیس ساگو میما ساگو چوہ ساگو نو آلوں تو بے نو چپی نیرا بے دیرو نو امی کھان گانا تیکو یہ پارے تیکو یہ پارے نو چنوری اچھی کے ریرے ماں حضرت مولانا مفتی سید احمد پالن پوری رحمت اللہ علیہ سبیرو دارم دیو بن گئے شیخ الحدیث چی ڈبا چھے نو سیائی اٹھو پٹی ماں چنو پھکا نو سیائی کے زنی نکافی توارے زنی نو زنی کا انگو یاو لارے دیرو نو زنی کا حافظ آم ہو دیرو زنی کا حافظ پچھے نے سیائی کا پیورے حافظ پچھے نے ناتیم بھی میں حافظ دیرو سیائی سی ماں بے سیائی زنی کا حافظ پی دوار سیائی سی ماں بے سیائی زنی کا حافظ پی دوار حافظ پی دوارے کھا چا رو رے سیائی کا زنی کو ٹکو پیورے نو ngا مین کو حافظ پی آن تین بھی لائی نو ngا رو موی لارے کھلیری آلوں کو مین حافظ پیان لو پی آمے کوا
ဒီလိုဇနီးကလည်းပြောတယ်ရတယ်ကျမလုပ်ပေးအဲ့ဒီလိုနဲ့เนาะဆရာကြီးစီမှာသားဒီเนาะသားကြီးပဲ၄-၅ယောက်လောက်ရှိမယ်တမီးတွေလည်းပဲရှိတယ်အားလုံးပေါင်းသားသမီးကျွန်တော်ထင်တယ်เนาะ9ယောက်10ယောက်အဲ့ထက်เนาะမကရှိနိုင်လေတို့ဆရာကြီးပြောပြတယ်ကျွန်တော်အိမ်မှာရှိတဲ့သားသမီးအကုန်လုံးတယောက်မချန် harvest တည်ကြီးပဲเนาะတို့အားလုံးဘသူစီမှာ harvest ပြီးလေเนาะတို့အားလုံးတို့အမေစီမှာပဲတို့ harvest ပြီးခဲ့တာကျွန်တော်ဇနီးကပဲဘေးမဒရဆာမှာဥစရာမလိုဘူးကျွန်တော်ဇနီးကပဲကျွန်တော်ကလေးတွေအားလုံးကို harvest လုပ်ပေးလိုက်เนาะဆရာကြီးကထပ်ပြီးပြောပြတယ်ဒါတွေမကသေးဘူးတဲ့ကျွန်တော်သားတွေအခုအကြီးလာတော့ပြန်ပြီးအိမ်အောင်ကြတယ်ချွေးမတွေအိမ်ရောက်လာတယ်တော့ချွေးမတွေအိမ်ရောက်လာတော့လည်းပဲကျွန်တော်ဇနီးကဘာပြောလဲဆိုတော့ချွေးမတွေကိုတော့အိမ်ရောက်ရောက်ချင်းပထမဦးဆုံး3နှစ်နေကပြီးပြီးလေး3နှစ်ဘာအလုပ်တစ်ခုမှလုပ်စရာမလိုဘူးချက်လဲချက်စရာမလိုဘူးရှော်လဲရှော်စရာမလိုဘူးတော့ဒါပဲလုပ်ခိုင်းနေကိုရန်ဟာဖစ်ချက်ကိုရန်ဟာဖစ်ချက်တော့အိမ်အလုပ်ဘာမှဝိုင်းကူစရာမလိုဘူးကိုရန်ပဲဟာဖစ်ချက်ဒီတော့ကျွန်တော်အိမ်ကိုရောက်လာတဲ့သားတွေဇနီးတွေချွေးမတွေအားလုံးလည်းပဲတော့အိမ်ကိုရောက်ပြီးနေကပြီးပထမဆုံး3နှစ်မှာတော့ကိုရန်လေးပဲတစ်ဖက်ချက်တဲ့တစ်ဖက်ကိုဝင်ဝိုင်ရှိလာတော့ကိုဝင်ဆောင်နေတော့အဲ့ဒီလိုနဲ့3နှစ်အတွင်းထဲမှာသူတို့တွေလည်းပဲ harvest တွေအကုန်ချွေးမတွေပါပြီးသွားကြတယ်တော့ဒီတော့ဒါကတော့ကျွန်တော်တို့ချင်းသိရတယ်တော့ main ကလေးတစ်ယောက်တော့ဇနီးတွေတစ်ယောက်ကဘလောက်အရေးပါလဲအခန်းကဏ္ဍဘလောက်ကိုမှအိမ်တည်းမှာအတိတ်ကကြတော့အဲ့ဒီလိုဇနီးတွေဖြစ်ကြမယ်တော့ကျွန်တော်တို့ကိုယ်တိုင်လေးပဲအဲ့ဒီလိုဇနီးတွေဖြစ်ဖို့ကျွန်တော်တို့ကြိုးစားပါ။တော့အိမ်မှာရှိတဲ့တော့သားသမီးအားလုံးဒီတိုင်းပဲတော့အိမ်မှာရှိတဲ့ခင်ပွန်းတွေကစတော့ဒီနှစ်ပတ်သက်လာရင်ဇနီးကလုံးဝတော့အကုန်လုံးကိုထိန်းချုပ်ထားရမယ်။အကုန်လုံးကိုဇနီးက control လုပ်ထားရမယ်။တော့ဒီတော့ဒီနေ့အများကြီးဒီလိုဇနီးတွေရှိတယ်တော့ယောက်ျားငါစီပစံအလာမအဟူလာတော့ယောက်ျားဘေးသွားလဲဟူသွားလားဒီသွားလားဒီချင်းဘသူနဲ့ရှိနေလဲစာရာဒီနဲ့ပတ်သက်ပြီးတောကရှိပြီမဲ့ဒီတောကမရှိဘူးတော့ယောက်ျားနမစဖတ်ကောဖတ်ရလားအဲ့ဒါနဲ့ပတ်သက်ပြီးတောကမရှိငောရှိတဲ့တောကအဲ့ဒီမှာပူပြီးထားတဲ့တော့ तू တော့ तू နမစကောဖတ်ရလားတော့ तू အပြင်မှာသွားနေတဲ့ချိန်နမစကော तू ဖတ်ရလားဂျွမာနီဂျွမာကော तू ရောက်ရလားတော့ပလီကော तू သွားရလားတော့ဒီတော့ကရှိတင်တာပေါ့တော့ယောက်ျားကိုဒါနဲ့ပတ်သက်ပြီးလေ control လုပ်လို့ control လုပ်ကတော့တချို့ချို့ main ကလေးတွေပြောတယ်မဟုတ်လားတော့ကျွန်မယောက်ျားကျွန်မချုပ်ထားတာတော့ကျွန်မမသိဘဲနဲ့ तू ဘာမှမလုပ်ရဲဘူးတော့တအားကိုဂုံယူပြီးပြောတယ်လို့တော့ဒါလေးပဲပြောရမယ်ကျွန်မယောက်ျားကျွန်မချုပ်ထားတာ तू တပတ်တရက်ကို नमस् ငါးချိန်မဖတ်ပဲနေလို့ပုံမရဘူးမနေ नमस् မဖတ်ပဲနေကြည့်ပါလားကျွန်မနဲ့ तू နဲ့တွေ့သွားအဲအဲ့ဒီလိုအဲ့ဒီလိုတော့ဂုံယူပြီးပြောနိုင်တဲ့ main ကလေးမျိုးတွေလည်းပဲရှိကမယ်လီဇာအတယ်မိတ်ဆီညီနောင်မရခင်များတော့ဒီတော့ယောက်ျားကိုခြံတဲ့ကဏ္ဍတော်ထိန်းချုပ်နိုင်တာပဲ main ကလေးတွေစီမှာဒီလိုပါဝါရှိတဲ့တော့ main ကလေးအများစုမှာဒီလိုအရေးချင်းရှိကြတယ်ယောက်ျားကိုချုပ်နိုင်တယ်နော်ယောက်ျားကနော်ပတ်စံဝင်ငွေဆိုရင်လည်းအကုန်အိုက်ရတယ်နော်ဒီတိုင်းပဲမနက်သွားပြီးညနေဆိုရင်လည်း right time အချိန်မှပြန်လာရတယ်နော်အဲ့ဒီလိုထိန်းချုပ်နိုင်တာပဲနော်နမစကားချင်းမဖတ်ဖို့အတွက်ဘာလို့မထိန်းချုပ်နိုင်ရမှာလဲနော်ဒီတော့ကျွန်တော်တို့ကနော်ဒီနှစ်ပတ်သက်ပြီးလေးပဲကိုယောက်ျားကိုကိုထိန်းချုပ်ရနော်ယောက်ျားကိုအပြီးမှနမစွတ်နော်ရှင်ဆိုင်မှာပဲရှိနေရှိနေအလုံးမှာပဲရှိနေရှိနေနော်အပြင်ကိုပဲရောက်နေရောက်နေနမစအချိန်ရောက်ရင်နမစကဆောမရှိနေလေးစားတဲ့မိတ်ဆွေညီနောင်များခင်များတော့ဒါ main ကလေးတယောက်မှရှိအပ်တဲ့အရေးချင်းတရပဲတော့ဒီတိုင်းပဲကျွန်တော်တို့တော့ကုခင်ပွန်းနေကိုဒီတော့ဇနီးတိုင်းဇနီးတိုင်းကတော့တော့ခင်ပွန်းကိုအလုတ်ကောင်းကောင်းလုပ်ဖို့ပတ်စံကောင်းကောင်းရှာဖို့ဖိအားပေးတာပဲတော့ဒါလေးပဲဒါကောင်းတာပဲလေဒီတော့ဇနီးဘလောက်ဖိအားပေးမလဲခင်ပွန်းလည်းအလုတ်ပူပြီးတော့ကျူးစားမယ်ဒီတော့အလုတ်ပူကျူးစားရင်ဝင်းဝင်းပူကောင်းလာမယ်ဝင်းဝင်းပူကောင်းလာရင်အိမ်မှာဖောဖောတီတီတုံးရတယ်ဒါလည်းပဲကောင်းတဲ့ကိစ္စဒါမင်းလေးပဲခင်ပွန်းတွေကိုအမြဲတမ်းတော့ကိုယ့်ရဲ့ခင်ပွန်းကိုမှားဘာမှားမလဲရှင်အလုတ်ကျူးစားပတ်စံကောင်းကောင်းရှာတော့ပတ်စံအများကြီးရှာကျမတို့မိသားစုကိုတော့ချမ်းသာအောင်ထားကျမကူကောကျမကလေးတွေကိုရှင်တင့်တောင့်တင့်တဲ့အဆင်မြင့်မြင့်ထားတော့ဒါပြောတာတော့မှန်တယ်ဒါမင်းဒီတစ်ချက်တော့ယောက်ျားကိုသတိပေးရှင်ဟာလာလူစီနဲ့ပဲထားတော့တော့ဟာရမ်နေတော့ကျမတို့ကိုလာပြီးတော့မျက်နှာမလုံလိုက်နဲ့တော့တော့ကျွန်တော်တို့ဆွာပါတဝကတွေထဲမှာဆွာပါတပါပေါ့တော့မချိုချားတဲ့ဆွာပါတပါကြီးဖြစ်ရလာရှိတယ်ဒီဆွာပါကတော့မနက်အိမ်ကနေထွက်သွားတယ်ညနေအိမ်ပြန်လာတယ်တနေ့ကုန်အလုရှာတယ်မဒီနာရဲ့ကြက်တဲတဲ့ကာလဘာမှမရခဲ့ညနေအိမ်ရောက်လာတယ်ဇနီးဆောင်နေတယ်ဘာပါလာမလဲဘာမပါလာဇနီးပြောတယ်ဘာမှပြဿနာမရှိဘူးကျွန်တော်တို့ဒီနေ့မစားပဲအိတ်လိုက်ဒုတိယရက်အဲ့ဒီအတိုင်းတတိယရက်အဲ့ဒီအတိုင်းသုံးရက်ဖြစ်သွားပြီဘာမှမစားရ
ari lo ne aku sarung tha myan ye yauk la de akha cha do ain ga ni thwat de akha ma zani ga khin pon ko pyo de naw yauk cha shin tong ya shi bi ba ma ma ba la u shi ta ni gon alu chu sa bi sha de ma ma ya ke naw di ni le be shin twa sha u me sha man ne sha ha me da ma ta khu lo shi de naw jama lo tong ya taung shi twa bi ba ma ma sa ya ba la ma taung ya ba la so ra go ngi bi do naw shin haram no jama lo ain go ma yu la lai ne naw တော့ကျမတို့ကိုငှဲ့ပြီးတော့ကျမတို့ရဲ့မျက်နှာကိုနော်ရှင်ငှဲ့ပြီးတော့ရှင်ဟာရမ်နော်နော်မရှလာခဲ့နဲ့နော်နော်ဒီတော့ဒါကအရာနော်ဒါကဒါကျွန်တော်တို့အတွက်အင်တာမကိုပဲမှတ်သားစရာဖြစ်ရပဲနော်မှတ်သားစရာဖြစ်ရပဲဒီတော့ဇနီးတိုင်းဇနီးတိုင်းဘေးဇနီးမဆိုနော်ကိုယောက်ျားကိုအလုတ်ကောင်းကောင်းလုပ်ဖို့ဆရာအပေါ်မှာတိုင်းဝင်ဝီဒီအများကြီးရဖို့ဖီအားပေးတာတော့မှန်တယ်တို့ပေမဲ့ဒီလိုဖီအားမျိုးမဟုတ်နောက်ဆုံးမိမပေးတဲ့ဖီအားတန်ကိုမခံနိုင်လို့ယောက်ျားကရတဲ့ပုံစံနဲ့ပတ်စံရှာပြီးအင်ကိုယူလာလိုက်တာမျိုးတော့မရှိရအောင်အင်ကိုယူလာလိုက်တာမျိုးတော့မရှိရအောင်အဲ့ဒါဆိုရင်တော့ကိုကသူ့ကိုဖီအားတွေအလွန်ချွန်ပေးလို့သူရတဲ့ပုံစံနဲ့အပြင်မှာဟာလာဟာရမ်မခွဲတော့ဘဲနဲ့ရှာခဲ့တယ်ဆိုရင်အဲ့ဒီပတ်စံကသူ့လေးပဲဒုက္ခရောက်မှာကိုလေးပဲဒုက္ခရောက်မှာကိုသားသမီးလေးပဲဒုက္ခရောက်မှာလိစာအတမိတ်စီညီနောင်များခင်များနော်ဒီတော့ဒါလေးပဲကျွန်တော်တို့အင်တန်ဂေသတိထားတဲ့ဒီတော့ဒီဖြစ်ရက်ကနေပဲနော်တင်ပြတယ်ဒီတော့ဒီစွာပါကိုတဲ့သူ့ရဲ့ဇနီးကနော်မနဲ့အိမ်ကနေပြီးတော့အပြင်ကိုလွတ်တဲ့အချိန်မှာနော်အလုတ်သွားဖို့အတွက်နှုတ်ဆက်တဲ့အချိန်မှာနော်တေးချအပြင်ကိုထွက်ပြီးအပြင်သွားတဲ့အထိလိုက်နှုတ်ဆက်သလိုနော်မိမိရဲ့ခင်ပွန်းကိုဒူအာလေးပဲပြီးပြီးတော့အိမ်ကနေပြီးတော့နော်လွတ်တယ်နော်ဒီအလိအကျင့်ရလေဒါကျွန်တော်တို့အမျိုးသမီးတွေအနေနဲ့ယူသိတဲ့အလိအကျင့်ကောင်းပဲနော်နော်မနက်တိုင်းမနက်တိုင်းကိုအိမ်ကနေအလုတ်ကိုကိုခင်ပွန်းသွားတဲ့အချိန်ရှိတယ်။နော်အဲ့ဒီအချိန်ကျရင်ကျွန်တော်တို့နှစ်ခုလုံးတစ်ခုကပါလေဘလောက်ပဲအလုတ်များနေပါစေအဝအထိလိုက်ပို့ပြီးနှုတ်ဆက်ပါ။ဘလောက်ပဲအလုတ်များနေပါစေနော်တစ်ခါတစ်ခါကျွန်တော်တို့ရှိတတ်တယ်ဟာကိုကလေးကနော်သူကလေးရဲ့အလုတ်ကတစ်ခုဒီကလေးရဲ့အလုတ်ကတစ်ခုနော်အလုတ်တီများနေတော့ယောက်ျားသွားအေးသွားသွားသွားဒီလောက်ပဲနော်အဲ့ဒီလိုမဟုတ်ဘလောက်ပဲအလုတ်များနေပါစေဘလောက်ကြာမလဲခဏလေးပေါ့စက္ကန့်ပိုင်းလေးနော်ယောက်ျားကိုအပေါက်ဝအထိတကပေါက်ဝအထိလိုက်ပို့ပြီးနှုတ်ဆက်လိုက်ပါကောင်းကောင်းမွန်မွန်ရီရီပြုံးပြုံးနဲ့ယောက်ျားကိုနှုတ်ဆက်လိုက်ပါနော်ပတ်ချောက်လေတဲ့နော်ယောက်ျားကိုအိမ်ပေါက်ဝအထိလိုက်ပို့ပြီးနှုတ်ဆက်လိုက်ခြင်းကဒီယောက်ျားတဏီကုံလုံးမဲ့အလုတ်တီအတွက်ခွန်အားတစ်ခုဖြစ်စေတယ်နော်ဇနီးကအဲ့ဒီလိုနှုတ်ဆက်လိုက်ခြင်းကဒီလိုတော်တော်များများယောက်ျားလေးတွေရှိတယ်ခံစားချက်တစ်ခုနော်ဘာလဲဆိုရင်အိမ်မှာဘေနိဇနီးနဲ့အစီမပြေဘူးလေတဏီကုံလုတ်တဲ့အပြင်ကအလုတ်လေးပဲသူအစီမပြေတော့ဘာဖြစ်လို့လဲသူဇနီးနဲ့အစီမပြေခြင်းကနော်သူအပြင်ကအလုတ်တွေမှာလာပြီးတော့အများကြီးကြက်ရက်ရိုက်စေတယ်နော်ဒီအတွက်ကြောင့်မလို့ဇနီးကယောက်ျားကိုနော်ခင်ပွန်းဖြစ်တဲ့သူကိုနော်အိမ်ဘဝကနေထွက်ခံပြီးနော်ချွချွတတပြုံးပြုံးရွှင်ရွှင်နဲ့နှုတ်ဆက်လိုက်ခြင်းကသူတဏီကုံအလုတ်တွေအစီပြေဖို့အတွက်ခွန်အားတစ်ခုပဲနော်နောက်တစ်ခုကပါလေနော်ဒီဆွာဘီကအမျိုးသမီးကဘာလုပ်လဲဆိုတော့နော်သူ့ယောက်ျားကိုသူနှုတ်ဆက်တဲ့အချိန်ဒုအားလုပ်ပေးတယ်ဒုအားလုပ်ပေးတယ်နော်ဒီယောက်ျားတဏီကုံသွားတဲ့အခါမှာအစဉ်ပြေချောမွေးဖို့အလတ်ထင်းထင်းစောက်ချောက်ဖို့အလုတ်ကန်ကောင်းဖို့ဒုအားလုပ်ပေးတယ်နော်ကျွန်တော်တို့လည်းပဲဒီအလေးချင်းလုပ်တင်နေဒီယောက်ျားတဏီကုံအပြင်ထွက်ပြီးပတ်စံသွားရှာတာဘေးအတွက်ရှာနော်သူရှာလာတဲ့ပတ်စံဒီကလေးတွေနဲ့ကိုစားကြတောက်ကြမှာနော်ဒီတော့သူ့အတွက်ကိုဒုအားလုပ်ပေးရနော်အလစီမှာဒူအာလုပ်ပေးမယ်ယလာကျွန်မယောက်ျားနော်အပြင်သွားလာတဲ့အခါမှာအလတ်ထင်းသိမ်းဆောက်ရှောက်ပါဒူအာလုပ်ပေးရအလတ်ထင်းသိမ်းဆောက်ရှောက်ဖို့နော်မော်တော်တဆသူနေမကောင်းဖြစ်သွားမယ်သူတခုခု accident ဖြစ်သွားလို့သူအီးရတဲ့လေးသွားရင်ကုမိသားစုပဲအကကဲပြတ်မှလေနော်ဒီအတွက်သူ့ကိုဒူအာလုပ်ပေးမယ်အလာနော်သူ့ရဲ့အလုပ်တီမှာအလတ်သူ့ကိုထင်းသိမ်းဆောက်ရှောက်ပါအဲ့ဒါနံပါတ်1ဒူအာအရေးကြီးတယ်နော်သူချမ်းမာနေမှသူသွားလာလှူရှာလှုပ်ကင်နေမှကိုနဲ့ကုခလေးတွေအစဉ်ပြေနေမှလေနော်အဲပြီးွားရင်နောက်တစ်ခုဒူအာကနော်အလာသူ့ရဲ့ရှာဖွေမှုမှာနော်သူ့ရဲ့ဥစ္စာပစ္စည်းတွေမှာနော်အဲသူ့ရဲ့ဝင်ငွေတွေမှာအလာဘာရကတ်ပေးပါနော်အလာသူ့ကိုနော်ဟိုအလုတ်ကန်ဖြစ်ထွန်းမှုနော်ဆိုင်မှာရောင်းရမှုနော်အကျိုးအမြတ်များစွာအလာချင်းမြတ်တော်မှုပါနော်ကျွန်တော်တို့ဒူအာလုပ်ပေးရနော်ဒီတော့ကိုယ့်ရဲ့ဒူအာတိတ်အရေးကြီးတယ်အဲ့ဒီလိုဒူအာလုပ်ပြီးလှုပ်ပေးပါကျွန်တော်တို့ရဲ့ခင်ပွန်းဇနီးတွေအနေနဲ့ခင်ပွန်းတွေကိုနော်အင်ရှာလာအင်ရှာလာမိသားစုမှာအများကြီးအများကြီးနော်အဆင်ပြေမှုတွေဘာကတ်တွေဖြစ်လာနိုင်မယ်လိစာအတဲမိတ်စီညီနောင်များခင်များနော်ဒီတိုင်းမေနော်ခင်ပွန်းတဲ့ဇနီးကလည်းပဲနော်အထူးသဖြင့်နော်အိမ်ကနေထွက်တဲ့အချိန်ရှိမယ်ညနေအိမ်ပြန်လာတဲ့အချိန်ရှိ
No, any nutchingo, a two delay, a lead harvey, no tafanet tafa, like lele chuzo, no sabba. No, Miado Hafi, general, any madari, kim me any. No, mana ea nebido, kimon chete do, alutuare, baduma no samedu, machine. No, yeni, inga nebido, alugani, pian lare, baduma palle, the game machine. No, Kaliria or Kaliribo, Kaliria or Bati, Bama nama lady. Ditongo zaniga, you are. No, arari, machine or a cacharo. Chalare kabashi toales ro, Zanine kimpone jama, the ain't any be desailu shetwaja. Did it amyaji any anima di dime? No, Zanine kimpo, the ain't any, the iare, a bido, teone teoke, sasa yima, a chowne tene. No, teone teo, the zailu shen, teone teo, a same of yibujin. No, Hazit Molana Pirsul Fakas up Nakshamandi Damat Parakatum, Siaiga. No, she a little cupio piare. No, Dirotoroli, Genuru to Matasia bar. No, Dirotaka, Bashi Les or Lungetia Yaula, Enon Chavi, Chowne Conane Beshi did. No, Yaula Visiajigo, Pure, Mimane, a same of you, Mima Kuala in Kong. No, La Mashora Luta, Sayin and Mashora Luta, no, Sayin and a champi bounce, Say a champi me, Kuala is in Geno Kuala don. No, Diro, no, Diani Genuru, Takum Matasia ga. No, Enon Yatanane, Pata B, Genuru, Time be may so ye. Tin shire do, do gown, two gown. No, Kisa to Kugum, Yamia Tata, Sumcha Pina, and Dusi Matwabi time, eh? No, Dini Chenuruga time, eh? Swing, ah, Kuala Kugum, Yau, we may do, that time, eh? No, Piatanaga, no, Pinide Piatanaga, Pio Sailo Piatana, Sail out Chidwar. No, Arilumo, Tin shire do, Turo, then Turo gown, eh? Twabi time, eh? No, Arikacharo, Imitan Kaune, a Chanyan beam. No, Dipo Guale, Dasia, the way Muritea Vesor, Sayin and Latin bin, say a champi mount, Chano Kuala Yam. No, Siaiga, Biore, Malone, Malone. No, Dido Bari Chile, Pito, Tupio Piare. No, Dido Sima Pire, a Chowney, Zanina, Tune, Karaka Sapchite, a Chowney, Piatanari, Tete, a Chowney. No, Pio Piare, Kacharo, Siaiga. No, Turumbi Dazu, Piatana, the whole Pautuare. Mama, Quea Laude Piatana, Chichi Mama, she need a moho. No, Dido Dago, she shim people, Siaik Senare, Dilulu. No, Amalta Coopime. Amalta Coopime. Ari Amal Gun Napala Lo Chile. No, Ari Amal Gun Napa Lau Lo Chile. Lo Chi being in Batule Piana Piopia. No, Diros Duale Mire Sei Ba Amale. No, Chanurutini, Amyaji Lude, Ah, Inoi, Simpivu, Amal, Bafa Amle, Basu Amle, Baju Kamle, Basiki Lokamle, the Karaka, no Zikiri, no Wazifari, Chanuruga, no Chanuru and Nimu Taimu Ponza Nigo Pionla, the Amyaji Achushi Duali. No, Siajiga Piore, Amalga Dave, no, who Pasia Yusiamo, no Dave. No, Kimbum Shite Dugo, Zani Shite Dugo, Talo Balu Male, no Mana Kimbum Abin Tware Changai, Zaniga Kimbungo, Pyongbi no sa. No, Pyongbi no sa. Now so down at the same people le Pyongbi no sa re changai. No Nyani Kimbo Aloka Pianare Changai Leve Kimbo Mare Kimbo no Mileve Balaube Apima Alote Asima Biga Mabiga Eo Pyongbi Rola. Zanigo leve piore, Ema Balaube alo show ne bazi, Kimbola, Pyongbiro, Kimbungo, Chuzo, Araleon, Napalaube lojila. Arilone di Zanina di Kimbo, Kaumi, no Siaizagasor, Nayalo Natal, no Natal, Miro, Lochi, Bide, Kacharo, no Napani, Biro, no di, no Jaulare, di Kimbum Chete Duga, Nagurua to Parman Napa, Yenua, Bala Piora, Lechano Talak Piro, Mequaro, Mepiore Duga, Agusia, you, Pio Piare, Siaire. No, Chenuru, Eno Yima, Dilu, Kanaya, and Mati, Chenuru, Aguma, Nyakaza, Limiacha, Nirabe. They are Teonetio, a lot of simpy moody chela. No, Siajiga, Puring, and Minu, Eno Yipiatana, not homing at the Bo Pautuar. Palesro, Kimpunga, Tanego, Apima, a low loto, a simpy moody, Shigong Shima, a low tema. Dido Arari, a poma, new subiro eonar. No, Mema Chite Duale, Ema Kali, a loaded Tanego, Lovaro, a ripima moody, a poma, Nyak, Kimmo Yaudich, and Kimmo, same machine. Dero ari poma me tiaune tiauga de jaja pshinera ari piatana gu pshin mo tuang aminu gu pilaita sunnat ku pilaita tamaramasallahu samge sunnat ku tin pilaita tamano ye sunnat ka bale tamaramasallahu sam engde gu wene akama pyong biro tamaramasallahu alaihi sam wene ari sunnat ku nga tin pilaita dero sunnat taku ne imdama gu be no kwelu nini pshinere engdong yi taku ga longwa pyan biro asin pye doar Lisa, they may say Nina Mia Kimya, no Daga Chenaru Dra, Matasia Kisa Lidi Be. No Didaime, no Imashire Zanide Riga, no Tadamiri Atua Leve, no
ကောင်းနေဖြစ်ဖို့ကြိုးစားရ။တော့တာသမီတွေအတွက်လည်းပဲ။တော့တိတ်ကိုအရေးပါတယ်။တော့မိခင်တယောက်ကတယောက်မှုကတာသမီအပေါ်မှာတိတ်အရေးပါတယ်။နောက်ဆုံးယောက်ျားနဲ့မိန်းမပြဿနာတက်ချီအိမ်အများစုမှာရံဖြစ်ချီခလေးတွေကဘယ်ဘက်ပါလဲ။အဖေဘက်ကပါတယ်ခလေးဆိုတာအနည်းစုပဲ။ခလေးအားလုံးလိုလိုကအမိဘက်ကကြီးပဲပါကြတယ်။ဘာလို့လဲခလေးတွေအပေါ်မှာအမိကအယံကူမှာတော့တယောက်မှုဖြစ်တယ်အယံကူမှာအမိကအဆက်
نيال نو بلاهما منيال أمينه مولي موشو ديجين غينه نيزان نيره كاجارو خلي آلونغا أميغو بوشيت نو أمي زعاب بوبي ناتاو نو أمي مياي دباو تشالاي دانه خلي تياو كاتو سونشة شكو تو بياو مو سندي شتوارة أمي بوما بوبي رو نو تايونسين بوشيره ديرو أمي كاله بيه خلي ريغو نو دي بوما خلي ريغو غنا تاين ما نو كاو ناريغو تين بيا نو أمي زعاب تكون خلي ريه ناره ما تي نا وينه خلي ريه ناره ما تي نا وينه نو خلي ريغو أكاؤن زوم بونزانه بيوزو بيو تاون بيا نو ديرو خلي ريغو أمي نا نو دينشي لا أون لوب بيا نو جنرو خلي تيا إيما بيوزو بيو تاونه سرعا نو جنرو أبين ساي نيرانه توتو بيه نو أبين غو تيشا كيو ساي بي ساي مي سوين نو كيو تساي نه أبين دمين غو بيوزو بيو تاون مي سوين أري أبين غاني تني جي لا ري كا بان غاون نيري بوين لالي ينا موي ري باني تول لالي أبين دمين غو غيو مساي بينه بيتا مي سوين نو أري أبين غاني بيرو جنرو باما ميولين لو ياما مهو نو دي توا جنرو خلي ري غو نغي ري غا نو تكو تكو تين بي با دين نه پتا بي تمي ساري كا بسم الله وعلى بركة الله سوبي سايا نو أبو لي توارئ كا متوا جين دوا سوبي ويا مي نو تولا ري كا دوا سو ايا وينه كا دوا سوام سات جيبو نو ساتو ساري نيابلن ني سا مي نو كون ني الو تكو كو لوت ني نيابلن ني سا بي لوا مي بسم الله سوبي لو لوكا مي ساتو شي اچل لل لي ري مي با ري اني نه خلي ري كو تين بي با نو چنوري اچي كي ري كا پيو ري چنوري تاد مي ري كو چنوري ٹھين چاون ني نيا ما ري چنرو خلي ري كا لو ري پيت تي ايمشن خلي ري پيت نو ديرو چنرو خلي ري كو تريسن چاون دكي تو مٹھين چاون با ني ري نو ديني اميا جي بي با ري شي ري نو تاد مي كو ٹھين چاون ني پونزان كا تريسن ٹھين چاون دلو پيت عما پيت نو سئ موي ٿا ري دو ري نوا موي ٿا ري دو ري شي نو سئ اوچي نوا اوچي منس سوين اري سئ تي كو لوت لائت نو اي ان ني لوت لائت دي چائ تي نيا تو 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 تني گون چائ تي نيا تو ني با سي نو اچي تان ني ني اي پيان ياو لا اين دا يا بي با لوت لي تو موي ٿا را تو چاون ني دا گا سئ او نوا او لي بي ياو ياو تو اپو مون اچي تان اي پيان ياو يي يا نو دامي چنرو موي ٿا را گا سئ او نوا او ما مو دا تا دمي نو تا دمي منس ٿو تو بي چائ تي نيا تو ڄا اچي تان اي پيان لا اين يا بي لوت يي نو کلي پيسي وا لي نو تا دمي موي ٿا بي نو تا دمي گو ٹھين چاون ني نيا ما اين گا چي ٽلن اپي لان نا ني بي توا ني دا لي نو بي توا ني دا لي با لو پو توا ني دا لي بدو ني توا ني دا لي امي ران سسي مي ميان ني بو داون شي لي نو بي توا ني دا لي نو با لو پو توا ني دا لي اري گو بي بدو ني توا ني دا لي چنو موي دا ري کلي گا تريسان ما موت دا نو تريسان موي ٿا ين اري تريسان اپي ما تو تو بدو ني بي ٽوي ٽوي با ما پيتنا ما شي او اچي نا کوين کو ياو لا ين يا مو موي ٿا ري کلي گا امدن ٽمبو شي ري لو لي ري کو موي ٿا را نو ديرو ترو اپي ما پوك يا ري ني پاون تين ٽوي ني لو ميا بو نو اري ٽو بي توا ني دا لي با لو بو توا ني دا لي بدو ني ٽوي ني دا لي سورا امي پيت تي دو ري گا امي نا ريڪارڊ يو ني يا نو چي ني يا مي اناوك گا ني بي رو نو اناوك گا ني ايي تجي جي چي ني يا نو داري ما بي دي يو نو تريسان چاون ني دو گا تريسان چاون دا لي تو ا تو دي تريسان تو اين يا ني لوت لاي لو بدو ميا بي تو سا سا تو ابو مو نو دائم مي چنرو خلي ري گا اپين ياو ين با سا لي ارا لي بي چنرو چي يا نو با ري سا يا ني لي اپين ما نو هوت دا ري سا يا ني لا تان ني پي سي ري سا يا ني لا دي رو چنرو دا ري گو نو بي توا ني دا لي با لو بو توا ني دا لي نو بدو ني توي بي توا ني دا لي با ري سا يا ني لي دي لي گو تادمي ني پت تبي مي کھين ناي مي کھين ناي گا نو امي مي ني يا امي سي سي ني يا نو کو تادمي کو کو بلو گيو ٹسائ چي لي کو تادمي يي اپاؤن تين کو لي وي چي يا نو تکھر کا کو تادمي کو رو کو ايما گيو ٹسائ پيوسو پيوس پاون تا با يي اچين گاون ني يا اون تين پي ٹھا با يي دامه هو مگاون ني اپاؤن تين يوك لا بي پھپ لائن ني دوکھ نو اپاؤن تين کو لي وي چي يا بدو ني پاؤن ني دا لي
तू पाऊं नी रे काऊनी काऊमाले अच्छीं काऊं ये ला नौ गा तमी ये तेंगे जी अच्छीं काऊं ये ला नौ गा ता ये तेंगे जी अच्छीं काऊं ये ला नौ गा ता पाऊं नी रे काऊनी या सलिक ताऊ टटे दूला नौ जीजा ठा टटे दूला नौ सेडा सूडा टे दूला नौ सात शिबो डारी गुले वे चनुरु चीने या नौ पाचा उले तादमी मुई भी दुआ ये नौ मुई भी एमा चुई यों अवेसा विपे यों टकू वे डारी वे चनुरु मीवा ये ताऊं मऊ तादमी गो सन्नी टेचा प्यूजु प्यूठाऊं जेंगा ले वे मीवा ये टाऊं वे नौ इमम गजाली रहमतुल्ला अलैह तके अमेशीरे नौ यतीम सुरारे नौ अफीमी ती द्वारे दुगो यतीम लु खोरा मऊ इमम गजाली रहमतुल्ला अलैह तके अमेशीरे यतीम सुरागारे मीखें फाखें ती द्वारे दुगो यतीम लु खोरा मऊ बूरे नौ यतीम सुरा डिलो लुगो खोरा रे डिलो खली गो खोरा नौ तू ये मीखें गा ले वे तुगो लिल्यू शूठा रे कयू मसाई तू ये फाखें गा ले वे अलूठे मा निमो निरे अरे खलीगा मा यतीम ने अरे खलीगा मा यतीम तीनी चनरु अम्याजी मुस्लिम एने चनरु एने एने मा नौ अफीमे अशीन लल्लशी बीरो यतीम छे निरे खलीरे अम्याजी बे नो अभी में अशीन लल्ला जी शिविरो यतिम छिनी या शारे खलीरी अम्या जी वे बचाउले नो ऐमा दा टेंडे अटूनी नीरा टेंडे अटूनी नीरा अमीशी टे दुआले खली गो क्यों मसाई खली गो क्यों मसाई नो अभी शिटे दुआले टनी गो अलूठे मा नो डिरो डी खली नो अमी ये क्यों साई मूले मया अभी ये नो क्यों साई मूले मया अभी में शिंबी में ले तू यतिम जे नौ यतीम छे निरे नौ डिरो अरी लो मशे या नौ डिरो चनो वाके आली टकु टेम जा भी निगों छोलाई नौ डिरो नौ चनो अपावो चनो अपा डिप्शी अली टकु मेरा असिंग देने याँ हैं प्यो प्यार है डारो नौ डिरो मगजीन साधाऊं ली टकु माँ पर है प्यो अली बो नौ डो टका बाप्शी ले सुरो नौ डी चाऊंसे आमाटे याँ बो चाऊंसे आमागा नौ चाऊंदारी आलोंगु सासी सागों ये खाएं लाइट सासी सागों ये खाएं लाइट एक आचारो सियामा का नो इंजापी लाइट आबो इमा निरोड़ी आलों गांव से भी में अरी गांव से ने सासी सागों ये के अरी लोने गांव से यहाँ बाले सरो को अपिचे ज़ोंडो यारे गांव से यहाँ अलो पी लाइट तो अरी लोने नाउ ये सासी सागों ये बीरो खलीरी आलों साउ लाठको लाठटे खाचारो नो सिटे खाचारो तू ये ठारे साई सागों को पब्बी सियामा में इरवाई चाला में इरवाई चा इखलिया बाजी ले सुरो नो तापशी चेने यागारे तारे नो फोंशी चेने इरे बापशी चेनाले फोंशी चेन नो लूमशी चेन तू बापशी चेनाले फोंशी चेनारे नो डिरो खा लूआ तछा कली रे ये रे डाउटाप्शी चेने इंजीनियर पशी चेने नो बापशी चेन्याप्शी सब हजी रे खा जा रो दिखले ऐसा ये रे ता ऐमारे यानी चावानी प्याला भी सोये अमीगा ले बे तुलटे माँ फोंगु बे ची ने रे रे नो तू नो मिना ने फोंने में ख्वाबू रे नो अफीगा ले तुलटे माँ फोंगु बे ची ने रे रे तू मिना ने फोंने में ख्वाबू रे तेरो तागु अमी फिटे दूले के यूटसाई मची वूरे अमी अभी फिटे दूले के यूटसाई मची वूरे तेरो ताका फोंगु आचारे रे गादा फोंचे में सोलुशे गादा फोंटलोंचे में सोये गा अभी मिला पोवाने गा अबु सेया मा महो अरी तो गा पोवाईया फोंचे टा पुकाऊने अरो फोंचे चेने सुबी नो अरी लो जीरे खाचारो नो दिखलीगु ये चाऊन्यालीगु पबीरो तनाबी नो सा सियामा सियामा का मेरी रवाई चाला चाला बीरो अरे खली बदुले सुरो नो सियामा का साउ को अपुंड लाय बीरो खली नमे चीलाई टोरे सियामा छोंगे छांगु वाली ओ बाजुल ले सुरो अरे खली अट चादु मो सियामा ये ताबे फेनेरा नो डिरो डाजी से हम हो वु नो डाचनरु नो तमीगा यूज़े आटी ने अम्याजी इने मा अरे लोशन नो अरे लोशन चनरु गंगेरु आने मटु चनरु गंगेरु आ बेमाले फोन नो ओ हैंड फोन में जोने वो चू फोन नो इमा मशीन नो मशीन ले खा चारो इमा अलो कहीं ने पी दुआ भी सुने अभी यो अमी यो आ तुरुम या सी इशे मा चनरो नो खलीरी ने जगा प्यो में सो में खलीरी को दिन ने पत्ता डे वाके यारी चाऊ यारी प्यो प्या में अरी लो पूंजा नो अभी मेरी ने निजा खुए नो अरी लो अनीक नो ची चम नो व्यू साइट आगो यागे दामे दिने के खलीरी अरी लो मैं आऊं
نو دينك كليري تنو أكونا بيودلو بو إمام غزالي أميشي دلو أبيمي أشين لالن يتيم بواغو ياو نيره نو أميشي ده دوالة غيو غو مسائل أميشي ده دوالة ليغو مچيو أبيمي أشين لالن ميتسو باتسو خلي بواغو ياو ني جايا شاره تيتو أريلو مشي يا آو نو جنرو ميكيني نيني غو فاكيني نيني غو كوية تازمي بيوزو بيوتاون نياما إمتان غيو تسائي No, generally, you say people look at this or a chow net. No, dear Mickey and Mickey and Danga, Ingo, who didn't put the bilebe, Usang Yame, Usang will look at this or a chow, General Timpia Taitoyan and Nigon Chowa Bare, Wa Kiro da Awana, and Alhamdulillah, Hiro Pilan. Jesus. Yeah. A salad arms. سبحان ربي الأعلى الوهاب اللهم صل على سيدنا محمد وعلى آل سيدنا محمد وبارك وسلم ربنا آتنا في الدنيا حسنة وفي الآخرة حسنة وقنا عذاب النار ربنا ظلمنا أنفسنا وإن لم تغفر لنا وترحمنا لنكونن من الخاسرين رب اغفر وارحم أنت خير الراحمين رب ارحمهما كما ربياني صغيرا ربنا هب لنا من أزواجنا وذرياتنا قرة أعين واجعلنا للمتقين إماما يا الله شين جنم يوري دوا كل كانوا موبا يا الله جنم يوري أبي كنا ميا أهلون قو الله ما فلو تموبا تليا نيجو ميما بيرو قو جنون كيمي ده كنا سكيرا كبيرا أهلون دو قو الله ما فلو تموبا يا الله جنم يورو قو خيل تموبا يا الله جنم يورو قو تنارو موبا يا الله جنم يوري أبي تكو داين قو الله ما فلو تموبا يا الله شين جنم يوري تتام بركت بيرو موبا جمعي ما بركت بيرو موبا روزي كاما بركت بيرو موبا الو كيني ما بركت بيرو موبا وينويري ما بركت بيرو موبا نيئي ما بركت بيرو موبا تادمي ما بركت بيرو موبا بباون سونغاني بركت ميا الله شين چيمي بيتنا رو موبا يا لشين جنم يوري دوا قو لكانو موبا يا لشين سيزي ما تيميا با چميا آلون جنم يورو آلون متا نايو نايو سوان لائنا نايو سوان الله چيمي تو موبا الله شين ميكين دائن ميكين دائن بو ميكين گاؤني شين نايني توفيق الله شين چيمي بيتنا رو موبا يا لشين جنم يوري دوا قو تمرو ميكي محمد رسول الله صلى الله عليه وسلم قو اچان كان بي الله شين لكانو موبا ربنا تقبل منا إنك أنت السميع العليم وتب علينا إنك أنت التواب الرحيم سبحان الله وبحمده سبحان الله العظيم سبحان ربك رب العزة أما يصفون وسلام على المرسلين والحمد لله رب العالمين.